ရောင်စန်းစုကြည်ရဲ့မြောက်ဝေကျင်းအစီအစဉ်တစ်ခုအဖြစ်မန္တလေးမြို့ကဆင်းရဲသားရပ်ကွက်တွင်နေကျူးကျော်တဲရီမှာနေထိုင်တဲ့ចောင်းတက်နေတဲ့ကလေးတွေကိုစာအုပ်တွေလှူဒန်းခဲ့ပါတယ်။အိမ်ခိုင်မြဲသတင်းပေးပို့ထားတာပါရှင်။တနေ့ဒီပန်တီကဥဆောင်ပြုလုပ်နေတဲ့မြောက်ဝေကျင်းအစီအစဉ်ဖြစ်စာရေးကိရိယာတွေကိုမန္တလေးမြို့မှာရှိတဲ့ဆင်းရဲသားရပ်ကွက်တွင်နေကျူးကျော်တဲရီမှာနေထိုင်တ
ကျွန်တော်တို့ဒီဖက်ကနေမျိုးတီးခွင့်ရတယ်ကျွန်တော်တို့ဗတ်ဒလန်နေပြီးတော့ပူပေါင်းပါလို့ရတာပေါ့။ဒါတကယ်တော့အားလုံးပေါ့နော်ကျောင်းကျောင်းသားတွေအားလုံးမရှိတဲ့လူရောရှိတဲ့လူရောဆုံးလုံးလေးလင်းတုံးအောင်ကြည့်ရပြီးတော့လူတန်းပေးတာပါ။မြို့သားဒီမိုကရေစီအဖွဲ့ချုပ်ကပြုလုပ်တဲ့မျှဝေခြင်းအစီအစဉ်ကို2016နှစ်ထောင်ဆယ်ကျော်မှာပြညာတင်နေ့မှာစတင်ခဲ့ပြီးကျောင်းတက်နေကြတဲ့ကျောင်းသ